Vero ma D6 OGN BAP2 and ma lai cha ma number 6 ko phie ba mae phya. Tin do yi sia ro di tin do yaku OGN dhamma tin nan de ni di wo ni do mi bon sait ni sait tha phin ni do mi bon sait ni sait tha phin le la tin ya mi lu D6 dhamma lai cha rin o wa ra pe twa ba da ni phie so pu do ba mae phya. Sia ro di D6 dhamma lai cha rin let twe bo wa de ma သူဘာသာသူဖြစ်နေတဲ့ပဋ္ဌာန်းတရားတွေကိုသိမြင်အောင်ပြုလုပ်ရမယ်ဘယ်လိုကျင့်ရမယ်သိလာရင်ဘယ်လိုအကျိုးတွေရမယ်ဆိုတော့ဘယ်လိုအကျိုးတွေရမယ်ဆိုတာကိုလေ့လာသင်ယူကြရမယ်လို့ဥစွာဩဝါဒစကားပြောကြားခဲ့ပါတယ်ခင်ဗျာပဋ္ဌာန်းတရားကိုလေ့လာတော့အခါမျက်ကမ်းယုံကြည်မှုနဲ့အများရွတ်ဆိုပူဇော်တယ်လို့မျိုးမပူဇော်ကြရန်မြတ်စွာဘုရားသခင်ကောင်းစွာဟောကြားတော်မူအပ်သောတရားတော်ကိုလင်းနဲ့သောစိတ်နေစိတ်ထားဖြင့်သင်ယူကြရန်သင်ယူကြခြင်းဖြင့်မှန်ကန်စွာနားလည်ပြီးကျင့်ကြံအားထုတ်နိုင်စေရန်ကြီးမားသောမေတ္တာတရားဖြင့် OGM တင်နန်းသားများအောင်ပြောခဲ့ပါတယ်ခင်ဗျာ။ဉာဏ်ပညာအရေးပါကြောင်းဉာဏ်ပညာစွမ်းဉာဏ်များတိုးတက်အောင်လေ့ကျင့်ပွားများကြိုးစားရမည်ဖြစ်ကြောင်းဒီကြောင်းကိုလည်းဆရာတော်မှပါဠိလေးကတောထဲမှမြောက်ကလေးကိုဥပမာထား၍ဟောပြောခဲ့ပါတယ်ခင်ဗျာ။မြောက်ကလေးသည်အဟိတ်တိရိစ္ဆာန်ဖြစ်တော်လဲပါရမီပိဇအတိုင်းဘုရားရှင်အပြားရေလှူဒန်းသဖြင့်ပေဆုံးပြီးနောက်မတ်ပြီးတို့ရောက်ချင်းသည်အာလောဘစိတ်ကြောင့်ဖြစ်ကြောင်းသို့သောဉာဏ်နှင့်မရှိနိုင်သဖြင့်နိဗ္ဗာန်ဇံမတ်ဖို့တို့နှင့်ဝေပြီးတန်နရာမှာလူဖြစ်လိုက်နတ်ဖြစ်လိုက်တိရိစ္ဆာန်ဖြစ်လိုက်ပြိတ္တာတရေဖြစ်လိုက်ငရဲကြလိုက်ဖြစ်ပြီးတန်နရာလဲနိုင်ကြောင်းဉာဏ်မပါရင်တန်နရာမှာထွက်နိုင်တဲ့စွမ်းရည်ရှိကိုမရှိနိုင်ကြောင်းကိုလဲ OGN တင်နန်းသားများအားဩဝါဒစကားဟောပြောခဲ့ပါတယ်ခင်ဗျာသူဖြစ်ပြီးကိုယ်ထဲမှာသူ့ဘာသာပေါ်နေတဲ့ဟိတုပစ္စယောတွေကိုဉာဏ်ပညာနဲ့သတိကပ်ပြီးမရှိနိုင်ဘူးဝိပဿနာဉာဏ်လည်းမပါဘူးတတိပဋ္ဌာန်အခြေခံတဲ့ဝိပဿနာအသိဉာဏ်နဲ့လည်းမရှိရတော့ဘူးဆိုရင်အသက်ရှင်ခြင်းသည်ယုံ nant ရှိတဲ့တရားဖြစ်ပေမဲ့ယုံ nant ရှိတဲ့တိရစ္ဆာန်များနဲ့ဘာမှမထူတော့ပါဘူးဟု၍ OGM တပည့်များသတိပြုနိုင်ရန်ဩဝါဒစကားဟောပြောခဲ့ပါတယ်ခင်ဗျာတဏှာမှလွတ်မြောက်ခြင်းခန္ဓာမှာသူ့ဘာသာဖြစ်ပေါ်နေတဲ့ပဋ္ဌာန်းတရားတွေအကြောင်းတရားတွေဖြစ်တဲ့အာလောဘအာဒောသအမောဟဆိုတဲ့ကောင်းကြောင်း၃ပါးလောဘဒေါသမောဟဆိုတဲ့မကောင်းကြောင်း၃ပါးတွေဖြစ်နေတာကိုခန္ဓာဖွဲ့၍ဖွဲ့၍ပြုတ်တတ်တဲ့အသိဉာဏ်ရကိုရတဲ့ကြောင်းဥဉ္ဇဉ်ဓမ္မသင်္นานသားများအားဩဝါဒပေးခဲ့ပါတယ်ခင်ဗျာပြင်ပအာယုံများကိုအာရမဏပစ္စယောလို့ခေါ်ပြီးဧတုပစ္စယောနဲ့အာရမဏပစ္စယောတို့ခြေပုံဆက်ပုံများကိုရှင်းလင်းဟောပြောပို့ချနေစမှာလဲသတိလက်လွတ်မပြုလုပ်ကြရန်ကြားဖို့ပြီးသားဆိုပြီးဘောဘောလေးမနေရန်ဟောပြောပို့ချမှုတစ်လုံးတိုင်းတစ်လုံးတိုင်းကိုအသေးအချာလေ့လာရန်သင်ယူရန်ဤလျင်ကိုယ်စိတ်ထဲပေါ်နေတာကိုကိုယ်တိုင်သိအောင်လုပ်၍ကောင်းကျိုးချမ်းသာများဖြစ်ပေါ်စေပြီးနိဗ္ဗာန်၌နိဗ္ဗာန်နှင့်ချိတ်နိုင်ဆက်နိုင်အောင်ကြိုးစားကြရန်ထုံးစံနားနှင့်နားမထောင်ရန်တို့ကိုလဲတိကျတိကျစွာဩဝါဒပေးဟောပြောခဲ့ပါသည်ခင်ဗျာ OGM မိသားစု OGM ဓမ္မသင်္นานသားများအနေဖြင့်ဓမ္မလက်ချာများကိုကောင်းစွာနားယူခြင်းလက်ချာနှင့်ပတ်သက်သောမေးခွန်းများကိုလေးစားစွာလေ့လာ၍ဖြေကြားပြီးဓမ္မတပင်တွင်ဖြေဆိုပူဇော်ခြင်းများကိုဖြေဆိုပူဇော်ခြင်းများသည်သာသနာကိုပူဇော်နေတယ်လို့ခံယူရမည်အကြောင်းသာသနာကိုပူဇော်ရင်ကိုယ်ဘာသာအရေးအသွေးမြင့်အောင်လုပ်နေတယ်လို့ခံယူတဲ့ကြောင့်ထုံးစံအတိုင်းမပြုတ်လို့ကြပဲတိရိပ်ဥက္ကဋ္ဌအစဉ်တန်းမြင့်တဲ့လူသားတယောက်ဖြစ်အောင်ကြိုးစားနေတယ်ပျောက်ပျောက်သွားအတန်ပျောက်သွားရင်တယ်။အတန်ပျောက်ပျောက်သွားရတာ။ပျောက်သွားတယ်၊ကြမ်းနေကြမ်းသွားတာဒီ။နော်ကောင်းနေတာနေပုံ။အဲ့မှကြီးနေတာဟုတ်တယ်။ကြီးနေတော်တော်တာကြီးတာတော်တော်ကြီးတာလူပုံတော့ပျောက်သွားပဲ။နူးကိုရှာလို့မထွက်။ကျန်နိုင်တကိုးရတာ။ကြောက်ပြာထွက်ပျောက်သွားရင်ပျောက်သွားပျောက်သွားပြီဖြစ်啊ဒီလူကိုပျောက်တိသွားုင်းကြသူတို့ you must save him ချေနဲ့တို့ you must တယ်ပါဗျ save ာပေါ်လာတယ်ပါဗျာတယ်ပါဗျာဟုတ်ပါဘူးရှိတယ်ရှိတယ်ဖုံဖုံရှိတယ်ဗျာရရဖြစ်ပြီးလိုက်ပြင်ထွက်လာပြီဖြစ်啊လာရဒီပါဖြစ်ပါမမောဟဆိုတဲ့မကောင်းတဲ့အကြောင်းတရားများအာလောဘအာဒေါသအာမောဟဆိုတဲ့ကောင်းတဲ့အကြောင်းတရားများသည်
လူမျိုးနဲ့မဆိုင်ဘာသာနဲ့မဆိုင်အသားအရောင်နဲ့မဆိုင်တရားပူခြင်းရှေ့ခြင်းနဲ့လည်းမဆိုင်နဲ့ရုပ်နာရှိသူအလုံးဒီလောဘဒေါသမောဟအလောဘအဒေါသအမောဟတရားများရှိနေပါတယ်ဆိုတဲ့အကြောင်းကိုဘုရားက highlight လုပ်ပြ highlight လုပ်ပြထားပေးခြင်းဖြစ်ကြောင်းဒီ highlight လုပ်ပြီးတဲ့တရားတွေကိုသတိပြုရှုမှတ်စင်ကြယ်မှသာဒုဟိတ်မှတိဟိတ်သို့ပူပြောင်းပြီးဒုပိသတဲ့အစဉ်တည်းမြင့်တဲ့တရားဖြစ်လာမှဖြစ်ကြောင်းဒီလိုမှမဟုတ်ရင်ပါရမီပိစအတိုင်းပါလာတဲ့ကောင်းကြောင်းမကောင်းကြောင်းတွေအတိုင်းလုပ်နေရင်မြောက်တွေစင်နေလုပ်တဲ့အာလောဘမျိုးပဲဖြစ်နေတဲ့အတွက်နိဗ္ဗာန်နဲ့ချိတ်ဆက်ဖို့မလွယ်ကြောင်းကိုလည်းတပည့်သင်တန်းသားများသိစေရန်ဩဝါဒစကားဟောချခဲ့ပါတယ်ခင်ဗျာ။ဘယ်နေရာမှာပဲရောက်တဲ့နေရာအတိုင်းဖြစ်ခိုက်တိုင်းမှာသတိထားနေဖို့လိုကြောင်းအဲ့ဒီလိုသတိလေးထား၍ရုံးမြင့်အောင်ထွက်ဖို့ဆိုရင်တော့ဝင်သက်ထွက်သက်ကစပြီးသတိထားနေထိုင်တတ်အောင်ကြိုးစားအားထုတ်ရမှာဖြစ်တဲ့အကြောင်းပို့ချစဉ်နေတဲ့မှာလဲလေးလေးစားစားပြုလုပ်ဖို့ပေါ်ပေါ်လေးမလုပ်ဖို့အမြဲသတိပေးကြောင်းအဓိကမှာကိုယ်ကလှုပ်ခြင်းနဲ့စိတ်ရှိပြီးလှုပ်တတ်အောင်ပြယူထားတဲ့အသိဉာဏ်ရှိဖို့ပဲလိုအပ်ကြောင်းအထူးသဖြင့်ဩဝါဒပေးဟောပြောခဲ့ပါတယ်ခင်ဗျာသူဖြစ်ရတဲ့ဘဝဒီလိုမျိုးတရားအထုတ်မှုတွေပြုလုပ်ခွင့်ရနေတဲ့ဘဝတွေတုံ့ရှုံသွားမယ်ဆိုရင်အနတ္တိတာဟိသောစရိခဏတ္တိတာခဏဆိုတဲ့အခွင့်အောက်အခါကောင်းကိုလွတ်မြောက်သွားပြီဆိုမှသောစရိဘာနဲ့ပဲလက်ဖြစ်နေရမယ်ဆိုရင်အလကားပါပဲဒီလိုတရားတွေနာယူခွင့်ကျင့်ကြံခွင့်ရနေတဲ့အခိုက်အတန့်ကိုအမိအယယူ၍လေ့လာပါကျင့်ကြံပါအားထုတ်ပါအဲ့ဒါမှသာလူဖြစ်ရကြုံရပါလိမ့်မယ်လို့ကိုကျင်ဓမ္မသင်တန်းသားများအပေါ်ကြီးမားသောမေတ္တာကိညာတို့ဖြင့်သစ္စာမြိုင်တော်ရဆရာတော်အရှင်ကေလာသမဟာကန္နာယုံမှ basics ဓမ္မလက်ချာတွင်ဩဝါဒပေးဟောကြားခဲ့ပါသည်ခရားဆရာတော်သက်ရှိကြပါစေခရားသာဓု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 အောင်ပန်းဒေါ်မီမီရဲ့တသာတန်ဦးရဲ့ဟောဝဲတကျူတန်းဖြစ်မတော်ဝတ်တော်ယူမဖြစ်မင်းတင်ပါခရားမင်္ဂလာပါဖုန်းဖုန်းခရားတပည့်တော်This is DAB 2 Emma. Megon number 30 go. Pisu Pujo ya Pya Se Phya. Megon ma phat daw ba u phya. Che ba phya. Pathan Ditana do ya. Kin pa ga ayon dwe go Aramana Pisyo lo kho ba de phya. Kin pa ga ayon dwe go chin chin tou pyan yin phye ma kaung daw lobha dota moha hetu pisyo ne. Kaung daw alobha adota amoha hetu pisyo de.ဖြစ်လာရပါတယ်ဖေယဒီဟိတုပစ္စယတိသည်စောက်ထမ်းမှာဖြစ်နေတာမဟုတ်ပါဘူးဖေယတလိဆန်အပါဝင်ယုံနံရှိတဲ့တတ္တဝတွေရဲ့ခန္ဓာထဲမှာဖြစ်နေတာပါဖေယဒါဟာဓမ္မတိယာမဒေသနာဥပဒေတာကြီးဖြစ်ပါတယ်အိပ်ပန်နီးကြလာပါတယ်ဖေယဘယ်သူမှဘယ်ဘဝဘာတာဝင်ကိုမှအလိုက်မင်းနေစရာမလိုပါဘူးဖေယဘုရားသခင်များကဖန်ဆင်း၍ထပ်ပေးလိုက်တာလည်းမဟုတ်ပါဘူးဖေယကိုယ်ကိုယ်တိုင်းပဲကြည့်ရမှာပါဗျာလက်တွေ့အဖြစ်ကိုသားသမီးတွေကိုမြင်တဲ့အခါကိုသားသမီးကအာယုဖြစ်ပါတယ်ဗျာအဲ့ဒီအာယုတွေပေါ်ကြည့်ပြီးတော့မှကိုသားသမီးရဲ့ကောင်းတဲ့ချစ်စရာသဘောကျစရာဖြစ်တဲ့ behavior ကိုတွေ့မြင်ရရင်နစ်တဲ့သဘောကျပြီးလောဘဟိတုပစ္စယောတိပြစ်လာပါတယ်ဗျာအဲ့ဒီလိုပြစ်လာတဲ့အခါဘာကျိုးတွေရလာတယ်လဲဆိုတော့ဒီထက်ပို၍ကောင်းသောချစ်စရာသဘောကျပွဲအပြုမှုတွေကိုမြင်စေချင်လာပါတယ်ဗျာဒီလိုကောင်းတာမြင်လာတဲ့အတွင်းဆင်းရဲဒုက္ခတွေ့ရပါတယ်ဗျာကိုသားသမီးကစိုးတဲ့အမြင်နဲ့ကိုရှင်မှာလုံနေလို့တွေးမြင်ရတဲ့အခါမှာသဘောမကျမနစ်သက်တဲ့အတွက်ဒေါသဟိတုပစ္စောတွေပြစ်လာရပါတယ်ဗျာအဲ့ဒီဒေါသဟိတုပစ္စောတွေပြက်လာတဲ့အခါစိုးကျိုးအဖြစ်ဒီဒေါသတီးကိုယ့်ရဲ့ immune system ကိုခံစက်ကိုခံအားစနစ်ကိုစားပြစ်ပါတယ်ဗျာimmune system ကျရှင်းတဲ့အတွက်ကြောင့်ကိုယ်ရဲ့ရုပ်ဆက်ကလက်စီတွေပစ္စည်းပြီးယောဂဗျာဘောင်းစုံများစွာကိုနှိပ်စက်ဖိစီးခြင်းခံရပါတယ်ဗျာ။ဒါကြောင့်အသိငယ်ပေမဲ့လည်းပဲမျက်နှာတွေကကျန်းပြီးအသိတရားကြီးသလိုပုံမင်းရေရော်မှုပိုပြီးဖြစ်လာစေတယ်ဗျာ။ဒီလိုဝောဘဟိတုပစ္စယောဒေါသဟိတုပစ္စယောတို့ရဲ့အစားခံရခြင်းမလွန်မြောက်ရင်ဘယ်နေရာပဲရောက်ဘယ်နေရာကိုရောက်တဲ့နေရာမှာကိုယ့်ရဲ့ဝင်တဲ့တက်ကိုတတိကရင်တတိပတ်ချိန်ကတော့ဝိပဿနာကိုစစ်ကြံပွားများအားထုတ်ရပါမယ်ဟု This is ဓမ္မလေချာလာတန်ယိုသေးစွာဖြည့်ဆို့ပူဇော်အပ်ပါသည်ဖေယဟုတ်ဖို့ဖေယ
Jangan macam tak bazi, lewat sewan ikan bazi dia. Adu, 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 adu. Kita kau kah, dua mimi je, kuda uye, sewan caya, ini tahu yang apa sih? Dua mimi. Ini dua jenis. Eh, dua jenis yang dia kah? Malah, malah sih yang yang. Okay, dua jenis apa sih? Dua jenis. Cuma dia. Jiwa desis BAB2 and Megum Yama, Megum apa nasi itu? Jisus buat apa? Sika fast up sih. Mafia. Ini drama lawa hidup ya siapa? Apa lawi sulit? A lawa hidup ya siapa? Kenja adu ya bani pia. Nisa jadani na a lawa hodi bapia. Nisa jadani na karena ngawa madawa aku nisa husum yang bijin pia a lawa. Alova hidup itu juga melujur dengan kuah, pegang sendal lodo, raita sifat, hati, kiwa piha. Mimi nama si ni do, tapi demi zaman miago, tena dumuri aja sah, lova ni tempai cawar piha. Eri iya piha, dan mung awan ni jumne kamaru, jadi caya bari piha. Eri kamera, sejengah bukan raja ya bade. Kanzaya re kama, nama siapa? Ya mana miago? Lurin ora pi dua bade piya. Lurin deh gongkan dua bi, alova pi dua bade piya. Lurin naha mulu mahu bau piya. Dari ha memiwa la, nisa be. Ngah nama siapa miya? Ngah dimpe cara mana miya ha? Duka bi ni rabe. Alova nisa be hu. Wibatena miya dua alova piya. Wibatena mimpi, tena lawa tanya dengu, alawa hidup biasa apa? Satu pelera apa dia? Lujin ni do lawa di hidup biasa apa dia? Hidup biasa aku, ni bannya cecah apa mimpiya? Lawa aku karena puero tu di sedeteng ngaji matu kubelu, tengkarai karena puera apa mimpiya? Jema nubatena ni siapa apa mimpiya? Toto sulai dekama, ten lawa ledi, jema nubatena tadi berang cekan do. Wibadana mereka jasa oma coba bade piha. I lawa di neta pi jengjau. Lojin William ya bapia. Tua tu pi tu ada dua jau. Neta aku niwe lojin saya gongkan dua bi. A lawa pi dua bade piha. Dia udah berorosia ro. Singgila tak mahakana yunga. Neta niwe lojin ye lojin lawa tu coba ga. A lawa ma pi bola ihu. Kebiasaan tu cawar dia, ni saya jadi ni dah alova hodi bapia. Eri pada re alova legule, cahiye ni saya ni awak suka ni mana? Cita ya bapia. Alova hidup biasa hodi. Sedaya ngaji ma, cahiye dikarek karena buat bi. Demam nubatena nesua bapia. Eri kamaro alova ledi. Demam nubatena tiri beran cekane. Nubatena mereka jasa awam aje. Cukup apa dia? Jadi saya perlu cukup apa dia? Jadi ada zaman tadi. Domi ni lecak apa? Domi ni ya terkata uye sulen cah ya, tolong ada dua. Domi ni kena rawen lah, dua leh resi lah. Si si barai pemom. Adi tapi cahlu ba? Ya barai. Biro BAP 2 and Day 6 Dhamma Lecture No. 22 Pesuwa Mephya Mego Mephya Loba Hedu Pesyo Gu A Loba Hedu Pesyo Pien Sato Nayao Mido Sa Yui Kijian Mimi A Loba Pien Sato Ato Chin Pien Palito Gu Pesun Zwa Nepe Yui Pesuwa Loba Hedu Pesyo Gu Nepan Yui Chisa Pong Gu Olui Aum Pesuwa Loba hidup bersiul hudi, tuduh usahu, matiya ya yuluci ini jang dia cipadi. Aloba hidup bersiul hudi, tuduh usahu, matiya luci damai semisije. Tiada yang ye cing ini jang dia cipadi pia. Tu loba hidup bersiulu, aloba hidup bersiul pin satu yang, aloba sepin, tuduh aku. Tudubadu a sikang sidna ni ye yoswa lu dan chin, bigan sun jie jin, wi na tong zue chin du,
ဖြစ်စားထိုးစာကျင့်ရပါသည်ဖျားလောဘကိုခိုက်တွင်လေလောဘဟိတုပစ္စယောသဘောကိုသိအောင်ရှုပေးရပါသည်တို့မှာပါကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်တို့မှာကိဝင်းမှုဖြစ်ပါတော့ဖျားအလောဘဖြင့်အစာထိုးအာထုတ်ခြင်းဖြင့်လောကီဘဝအတွက်ကောင်းကျိုးချမ်းသာလက်တွေ့ ကောင်းကျိုးချမ်းသာအတွက်လက်တွေ့ထမ်းကြည့်စဉ်တွင်ပါဠိတော်အားဖြင့်အလောဘောဘောဂတံပတ္တိယာပစ္စယောဟောတိဟုမဟာတာဝတိဗျာအလောဘောလောဘဟိတုပစ္စယောတိဘောဂတံပတ္တိယာစီးစိမ်ဥစ္စာနှင့်ပြည့်စုံခြင်းဤပစ္စယောအကြောင်းတရားတိဟောတိဖြစ်၏အလော အလောဘဟိတုပစ္စယောတိစီးစိမ်ဥစ္စာနှင့်ပြည့်စုံစေခြင်းအကြောင်းတရားဖြစ်၏ဟုဆိုပါသည်ဗျာထို့ပြင်လောဘစိတ်ဖြစ်ပေါ်လာသောအခါထိုတဏှာလောဘကိုသင်္ခါရခန္ဓာဖွဲ့၍ဓမ္မနုပတ္တနာဓမ္မနုပတ္တနာတတိပဋ္ဌာန်အခြေခံသောဝိပဿနာဖြင့်ရှုရပါသည်ဗျာထို့အခါတဏှာလောဘသည် ဓမ္မနုပတ္တနာအခြေခံသောဝိပဿနာနက္ခသစ္စာအောက်တွင်အနိစ္စတိ၍လိုချင်လောဘစိတ်ကုန်ခန်းကအလောဘလေဖြစ်သွားရပါဖြစ်သွားပါသည်ဗျာပါဠိတော်မှာလည်းအနိစ္စတတ္တနိနအလောဘောဟောတိဟုမွေဟထားပါသည်ဗျာအနိစ္စတတ္တနိနခန္ဓာ၅ပါးမှတဘာဘာကိုအနိစ္စဟုရှုမြင်ခြင်းဖြင့်အလောဘော အလောဘဟိတုပစ္စယောကိုမလိုချင်သောဝါပေကံစွန့်ကြဲလိုသောပရိတ္တစိတ်စေတနာသည်ဟောတိဖြစ်၏ခန္ဓာ၅ပါးမှတဘာဘာကိုအနိစ္စဟုရှုမြင်ခြင်းဖြင့်အလောဘဟိတုပစ္စယောကိုမလိုချင်သောပေကံစွန့်ကြဲလိုသောပရိတ္တစိတ်စေတနာသည်ဟောတိဖြစ်၏ဆိုပါသည်ဗျာဖြစ်ပေါ်လာသောအလောဘကို ဒီတိုင်းချက်မထားရပါဗျာအလောဘသည်လေမမြဲခြင်းအကြောင်းတရားဖြစ်သည်ကိုအနိစ္စမြင်အောင်ဓမ္မနုပတ္တနာအခြေခံသောဝိပဿနာမက္ကသစ္စာဖြင့်ဆိတ်၍အရှုကနိဗ္ဗာန်နှင့်ချိတ်ဆက်ရပါပြီဗျာပြီးတော့ပြေဆိုပြီးပါပြီဗျာယေရှုရှင်ဆရာကြီးအားဘုရားလေးမြတ်စွာဦးခိုက်ပူဇော်ပါ၏ဗျာ အာဒုတာဒုတာဒုတာတောင်းဖြေမယ်ပြီးရင်မြစ်စုလင်းထက်ဖြေမယ်မမပါဗျာအမှုတပည့်တော်ဒီစစ်ပြေပြီးတူအဲ့ဒီခုနကပြည့်စုံပူဇော်ပါမယ်ဗျာဟာလေတူ27လေဘုံဘုံပို့ပါလေဗျာတပည့်တော်နံပါတ်22ဖြေပါမယ်ဗျာ22 နတ္တတသနေနအမောဟောဟောတိနတ္တတသနေနခန္ဓာ၅ပါးမှတဘာဘာကိုအနတ္တဟုရှုမြင်ခြင်းဖြင့်အမောဟောအမောဟဟိတုပစ္စယောတိဝါလူဝေမူကင်းကြည်လင်စွာနားလည်ခြင်းဖြင့်တကားဖြစ်သောအသိဉာဏ်ပညာတရားသည်ဟောတိဖြစ်၏ပါဗျာနတ္တကြောင့်လူဝေမှုတွေကင်းသွားပါလေဗျာကြည်လင်သွားပါလေဗျာကိုယ်မှာဖြစ်ပေါ်နေသောစိတ်တွေစိတ္တသိက်တွေကို ကိုယ်တိုင်လည်းမောင်းထုတ်လို့မရပါဗျာ။တရားယုံတွေကိုချစ်လို့သူကာလာပြီးဖြစ်နေတာပါဗျာ။သူ့ကိုမလာနိုင်လို့လည်းပြောလို့မရပါဘူးဗျာ။သွားပါလို့လည်းပြောလို့မရပါဘူးဗျာ။သူ့ဘာသာသူဖြစ်ပြီးသူ့ဘာသာပြတ်တဲ့သဘောတွေပါပဲဗျာ။သူ့ဘာသာသူဖြစ်တာကိုသိပေဖို့နဲ့သူ့ဘာသူပြတ်တာကိုသိပေဖို့ပါပဲဗျာ။သူ့ကိုဆွဲလန်းနေတွေ့တာနေစရာမလိုပါဘူးဗျာ။အဲ့ဒီလိုသိနေတဲ့ရှင်တွေ တွေ့လို့တာလို့မရတော့ပါဗျာသူဘာသူဖြစ်တယ်သူဘာသူပြည့်တယ်လို့မြင်လာမှအမောဟတကယ်ကြီးကိုထင်ရှားလာပါတယ်ဗျာစိုးစောကပြန်ရှုနေတာအမောဟမှန်ပါတယ်ဗျာသို့တော်လဲသူဘာသူဖြစ်သူဘာသူပြည့်တကယ်မြင်သွားမှအဲ့ဒီအချိန်မှာအနတ္တဖြစ်သွားပါတယ်ဗျာသူဘာသူဖြစ်တယ်သူဘာသူပြည့်တယ်ကိုယ်တိုင်ကဘာမှလုပ်ပိုင်ခွင့်မရှိပါဘူးဗျာသိနေဖို့တတိထားနေဖို့ပဲရှိပါတယ်ဗျာ အဲ့ဒီအချိန်မှာလက်ကိုစဖြစ်ပါတယ်ဗျာကိုထဲမှာပေါ်နေသောအမောဟလေးကိုနိဗ္ဗာန်နဲ့ချိတ်ဆက်ပုံကိုလည်းပြေဆိုပူဇော်ဝမယ်ဗျာမောဟလေးကိုခန္ဓာဖွဲ့တဲ့အခါမှာသူသည်စေတသိက်50လဲမှတစ်ခုဖြစ်သောကြောင့်သင်္ကာရခန္ဓာဖွဲ့၏ဓမ္မနုပတ္တနာတတိပဋ္ဌာန်
Sikando, Vipatana, Megatesa, Suyava, Mepia, Adding to Jinja, Moha Lady, Tamanu Patana, the Lipatan, Sikando, Vipatana, Megatesa, Alma, Suyava, Pia, Toja, in Moha, the Tuatu, Pi, Tuatu, Pietuato, Nada, Ni, A Moha Lipia, Valipia, A Moha Ligule, Tayu, Tinkare Kanapoy, Tamanu Patana, the Lipatan, Sikando, Vipatana, Megatesa, Pi, Suyava, Pia. Ido Manganswa Nalechu Mida Megan Sure Diagule Ikanarema Ledu Yasi Vudwe Chusa Ato Bamipia Yudiso Abuzovare Pomopia Siarapia Guija Mate Say Shanda Jindune Jisong Jimimi Kanawune Tadana Ugaumudwe Guzwa Sawye Naibasi Pia Tadu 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 ดาจุตาจุตาสุลินเทพพี่มั้ยสุลินเทพพี่มาพ่อพี่อ่ะพ่อพี่อ่ะดีรอเดเซโอจีเอ็มพีปี2แอนด์เดอะแมนเนเจอร์เอ็มเมโกนัมเบอร์กูเนี่ยอภิเษกกูพี่สุปิรวงจุบาพี่อ่ะกูเอ็มมากูตาตะมีเนี่ยเนี่ยณีทายเฮตุพี่เสียวปะทันเตียไม่อ่ะဖြစ်ပါတယ်พี่อ่ะกูตากูตะมีเลတွေကိုမြင်တဲ့အခါกูตากูตะมีလေး ညာဒီအာယုံဖြစ်ပါတယ်အဲ့ဒီအာယုံပေါ်မူတည်ပြီးကိုသားကိုသမီးလေးကကောင်းတဲ့ဘီဟေးဗျာကိုမြင်တဲ့အခါကိုမှလောဘဟေတုဖြစ်လောဘဟေတုဖြစ်စီရောဖြစ်ပါတယ်ဖေဟာကိုသားကိုသမီးလေးကဆိုးတဲ့ဘီဟေးဗျာနဲ့ကိုရှင်မလုံနေတဲ့အခါကိုမှဒေါသဟေတုဖြစ်စီရောဖြစ်ပါတယ်ဖေဟာကိုသားကိုသမီးလေးရဲ့ဆိုးခြင်းကောင်းခြင်းဖြစ်ပေါ်ခြင်းအပေါ်မှာဘာမှအာယုံမရပဲတတိမပြုတ်မိဘူးဆိုရင် immediately responding to the good behavior လုပ် ပါတယ် ဖေဟာ အဲ့လို လုပ် တဲ့ အခါ မှာ လောဘ ဖြစ် ပါတယ် ဖေဟာ အဲ့လို ကို သား လေး ရဲ့ အပြုတ် မှု တွေ ပေါ် မှာ ဒေါသ မောဟ တွေ ဖြစ် ပါတယ် ဖေဟာ ဒီလို ကောင်း တဲ့ အပြုတ် မှု တွေ ဖြစ် နေ စေ ခြင်း နဲ့ အဲ့လို ကောင်း တဲ့ အပြုတ် မှု တွေ ဖြစ် မလာ ရတဲ့ အခါ မှာ ဆင်းရဲ ဒုက္ခ ရောက်ရ ပါတယ် ဖေဟာ အဲ့ဒီ အချိန် မှာ ဒီ လောဘ ဒေါသ မောဟ တွေ က ပဲ တပီး တော် တို့ ရဲ့ immune system တွေ ကို စား လိုက် တဲ့ အတွက် နုပြို လှ ပါတဲ့ မျက်နှာ အသွင် မြင် က နေ အဆင်မပြေတဲ့ မျက်နှာ အသွင် မြင် ကို ပြောင်း သွား ပါတယ် ဖေဟာ အဲ့ဒါကို တပီး တော် သား လေးက သူ လုံး လိုက် တဲ့ အပြုတ် မှု တွေ အဆင်မပြေ တော့ တပီး တော် ဒေါသ ထွက် စုမိရင် မေမေ မလှ တော့ ဘူး လို့ အရင် ပြော ပါတယ် ဖေဟာ ဒါ တွေ ဟာ ဖေဟာ သခင် ဘာသာ ရေး ယုံကြည် မှု တွေ နဲ့ မဆိုင် မဲ သူ တဘာဝ အတိုင်း ဖြစ် နေတာ ပါ ဖေဟာ အဲ့ဒီ လို လောဘ ဟေတု ပစ္စည်း ရော ဒေါသ ဟေတု ပစ္စည်း ရော မောဟ ဟေတု ပစ္စည်း ရော ရဲ့ အစား ခံ ရာ က နေ လွတ် မြောက် ခြင်း ရင် ဝင် သက် ထွက် သက် လေး ကို စ ထက်သက်လေးက စားပြီး တတိပြုက ကြိုးစား နေထိုင် ရပါမယ် ဖေဟာ တပီးတော်လည်း ရသလောက် တတိထားက ကြိုးစား နေထိုင် နေပါသည် ဟု ရေသေးစွာ ဖြေဆို လျှောက်ထားပါလေ ဖေဟာ ဘုံဘုံ ဖေဟာ သက်ရှိ ကျမ်းပါပါစေ ဖေဟာ အာသုအာသုအာသု ညီကလေးက နဘက တရားလိုက် ဟောပြီး တော် သိရအောင် နော် ဆိုရင် မျက်နှာ တော် ဆိုးလေ เนี่ยเจอคันมาเลยพี่ตู่ไอ้เฉยไอ้เฉยมาปะทันสาวหลั่นเลยงะตะเนื้อไม่ไปสาวแท้ชาอยู่มั้ยสิตะคาตะเลจ้ะพ่งๆไต่มาเราเปล่าบาเลยพี่ได้ดูดูเนี่ยเนาะตะตะตบตั้วมั้ยดอคินสู้เนี่ยพี่มีโมกะเลยอ่ะมัสซันซันเอี้ยตะตบตั้วมั้ยดอคินสู้เนี่ยมีโมกะเลยอ่ะมัสซันซันเอี้ยเออ ตุ่ยไปลาไปตันไปเอ้ายาบาเวติมีมุกกะเลยะแลไล่จัดแล้วมีมุกกะเลยะแลบิริยมตวยอยู่ลุบะนะตอนนี้เนาะอืมพี่สุเป็นอยู่รอมาพะยามีวะมาพะยาก็ตะมีตึกต่อมาปังกามะญีญุอองซุ้มมามะยะล้วยญะพุทธะปาลียิกะโดตุวาสุรอมูยันจ้อยอกตะเถนตองสินยอกคลีติปะเยกูทุจิ้นภิ่นเปเหตุปิสยะဖြစ်ပါตะนี้ยอกติ ကလေးဆံဖြစ်၍အလောဘဟေတုပစ္စယဟုဆိုနိုင်ပါသလားထိုအလောဘဟေတုပစ္စယသည်ကလေးဆံဖြစ်၍အမှုမပေးဘဲနေပါသလားသင်လွန်ရ၌အဘယ်ဘုံဘဝသို့ရောက်ပါသနည်းယေရှုပြပါဗျာကောသမီတုတ်တော်တွင်တန်ခါညညအောင်ဆုံးမမရ၍မြတ်ဗုဒ္ဓပါဠိရေကတော်သို့ဝါဆူရောမူရန်ကြွားရောက်တဲ့တဲ့သုံးစဉ်ယောက်ကလေးသည်ပြားရည်များကိုရှာ၍ကတိခြင်းဖြင့်အလောဘပုက္ကအလောဘဟေတုပစ္စယဖြစ်ပါသည်ဖေဟာ။ယောက်တိလေယုတ်နှင့်နံပေါင်းထားသည့်ကိလေသာဖြစ်၍ကောင်းတဲ့ဟေတုအကြောင်းတရားက၃ပါးမကောင်းတဲ့ဟေတုအကြောင်းက၆တရားက၃ပါးရှိပါသည်ဖေဟာ။ကိလေသာဖြစ်၍ဒီ
Aloba go, Aloba, Alahu, Yampinya, his singing and Zamashiva. Armiza Ariasa, you look to Adi. Account back at Jantiaba last so day. Shiva, Dodole, Yang Mulu, Aloba hate to net. Mataitan Mulu, Yoyum Yaba, Yang Male, Aloba hate to be say of Pipa di who soon I'm Adi Pia. So Aloba hate to be say of the Lisa Pilu. A human baby, Miniva Pia. Tom Yak lady, Yay Luby, your long look, come like the car, the kind to Jabby. I've got thing of do for Dotty Luchachin, waiting beat this so we not be my not to have your body, Pia. We are you this one, she's so be happy, Pia. Mimuclea, video of Piana Lucy Lundy. ဒီတော့တန်ကြပါသလားဖေဟာတန်ကြပါပါဘယ်ဒီတော့ဒီစစ်ပေးပြီးသူကမိကုန်းနံပါတ်၁၃ကိုဖြစ်ဆိုဘူးဆိုဘုရားစီဖေဟာဘုဒ္ဓတော်တော်ဒုတိယချင်းဟူတော့တရားထိုင်တော်လောက်ကိုလောက်ရင်ဖေဟာကန်တီတော်ဘုမလိုပါဖေဟာတရားကမာမလောက်ကောင်းနေဆိုပြီးတော့ယူမမဆိုလို့တင်ပေးနေတာပဲဖြစ်ပါတယ်ဖေဟာဆိုလိုတာကဖေဟာကမာတော်ထိုင်နေတဲ့အခါထိုင်ပါတို့တော့တရားကမတော်နိုင်လို့တရားမထိုင်နိုင်သေးဘူးဆိ
ဒီတော့ဒီအတန်ပိတ်ထားပါတယ်ဗျာအရှင်ကေလာဒမှာမြေတော်တို့ကိုခဏခဏသတိပေးဆုံးမနေထဲတာပဲဖြစ်ပါတယ်ဗျာပါဠိလိုကိုသောပါမယ်ဗျာအတ္တမတောဥစ္စာရပတ္တဝကာမေတမ္ပဇာနာကာရီဟောတိပါဗျာ Allings can do this meditation even in a dwellers and bedroom. This is taught by the Buddha, not by my philosophy. Taught by the Buddha in Mahasatipatthana Sutta in Digha Nikaya Mahavagga. Rute Swapi Sobuzo Bibhavi Pya. Sadhu, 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 Sadhu. Masansari Pshime. Ea Piloshi. Ima, Pong Pya. ခဏလေးဘောကင်တီရာရဲ့မဆိုးရဲ့မအီအီဆိုးရဲ့အဲ့ဒါပြင်ပြင်ထားမယ်။ဟုတ်ကဲ့မဆိုးရဲ့မအီအီဆိုးရဲ့အဲ့မဝဖြစ်မယ်မဆန်းဆန်းရဲ့ဖြစ်။ဒီမှာဖုံဖုံဖျားတပည့်တော်ဒေး 6 ပြီးတော့ဒီပဋ္ဌာန်းတရားတော်ကိုဘာသာရေးသဘောအနေနဲ့ယကန်းယုံကြည်မှုဖြင့်စောင့်ကြည့်တာပဋ္ဌာန်းကိုဖတ်ပူဇော်နေတာမဟုတ်ပါဘူးဖေ။တပည့်တော်တို့ဒီပဋ္ဌာန်းတရားတော်ကိုသစ္စာမြတ်တောရစီအရောအရှင်ကေရာတ္တဤသင်ကြားမှုကြောင့်ဗုဒ္ဓဖေယသင်ပေးခဲ့တဲ့အတိုင်းလေးလေးနက်နက်မှန်ကန်စွာနားလေသဘောပေါက်ပြီးရွေချက်နှစ်ခုကိုတည်အောင်သင်ကြားနေကြပါရဲ့ဖေ။ရွေချက်နှစ်ခုမှာနံပါတ
နိဗ္ဗာန်နဲ့ဘယ်လိုဆက်ရမလဲစသည့်ရွယ်ချက်နှစ်ခုဖြင့် basic apply ပဌာနာ to nibbana ဆိုတဲ့ကောင်းစဉ်အညီနဲ့သင်ကြားနေပါတယ်ခင်ဗျာ we are learning pathana practically we are not learning pathana religiously by blind faith we are correctly understanding by seriously learning as taught by the buddha ဒုတိယမေကွန်းကိုတပြီးတော့ဆက်ပြီးလျှောက်ပါမယ်ခင်ဗျာဘုရားကုံတော်6ပါးမှာပထမကုံတော်အရာမြတ်ဗုဒ္ဓသည်ဓမ္မကိုတခတ်တာတော်ဘဂဝတော်ဓမ္မဓမ္မတရားတော်ကိုဘဂဝတာမြတ်စွာဘုရားရှင်သည်တခတ်တော်ကောင်းစွာဟောတော်မူအပ်၏ The Dhamma is well expounded by the Buddha. This is the first quality of the Dhamma taught by the Buddha.ဒီတော့ရိုသေးစွာလျှောက်ထားပါရဲ့ဘုံဘုံဖျားဘုံဘုံစိတ်ချမ်းသာရင်ကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေဖျားအာသာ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 အ
Now that the dame dokin did I, eh? ဒီမှာဘုံဘုံဖျားတပည့်တော်ရဟန်းတွေဝီးတော့အလုံးလုံးတော့သင်းစောအောင်ရင်တွေးကိုဟာလာလာဟိုမောင်ငယ်ကြီးကတော့ဆက်ကျမကြီးမကောင်းလို့ကျမကြီးမပေါ်ဆန်နဲ့အေးလို့ဟာချောင်းဆိုးနေလို့ဆိုပြီးတော့ခဏနားတာတင်းစောအောင်လာတယ်သင်းစောအဲ့ဒါရေပူဆက်ဖွင့်ထားခဲ့တယ်လို့ခဏနေငါလမ်းလျှောက်ရေချိုးရအောင်ဖုံးစံနေမှန်ပါဗျာဒီမှာဖျားတပည့်တော်နံပါတ်20တော့ဟိုဖြီးဆိုပူဇော်ဘုရားစီဗျာဟုတ်
ပြရာဘူဇောထားတဲ့ဒုတိယကဗျာမှာတပိတော်မတို့တင်ကြားပြီးခဲ့တဲ့သတိပဋ္ဌာန်သုတ်တော်ကြီးရဲ့ယခုတင်ယူလျက်ရှိတဲ့ပဋ္ဌာန်သင်ခန်းစာများကိုလိုရင်းတူရှင်ဆက်ဆက်တင်ပြထားသည်ကိုခဏတွင်မှတတိပြုနှလုံးသွေးမိစေရကြောင့်ဒီပြီးတော့စိတ်နှလုံးကိုထိမိပြီးတွေ့တွေ့ချင်းနဲ့ကုသပူဇော်မိပါတယ်ဗျာ အခုဒေစစ်ဓမ္မလက်ချာမှာသင်ယူရသလိုတပိတော်နေ့စဉ်ကြိုးတွေ့နေရတဲ့ဘဝတွေကကိစ္စများနဲ့အိစ္ဆာများကိုဓမ္မနဲ့တစ်ထက်တည်းကြားစီပြီးနေထိုင်တတ်စီရန်တတိပေးနေပါတယ်ဗျာဒေစစ်သင်္ကန်းစာရဒီပြီးတော့နှလုံးသွင်းစင်ကြင်မိတာကိုရှောက်ထားပြကြည့်ဗျာတပိတော်ရဲ့သမီးလေးတွေကိုချစ်စရာကောင်းတဲ့လိန်မာတဲ့အပြုအမူအမူများနဲ့နေရတဲ့အခါမှာချစ်ခင်နဲ့သက်ပြီးထက်ခါထက်ခါမြင်မြင်ကြားကြင်နေရတာ
so magam those are nam town and come out to be your mom and hit them and lose him a jazzy. The warm jab and say so god, or that he took this your chipparet, yeah. To do lady, gowning sojin, I owe mammy, I bet the demon to me, so you know. Moha he took this your chipparet, yeah.
ဒီပြီးတော့မှာဖြစ်ပေါ်လာတဲ့လောဘဒေါသမောဟတို့ကိုအာလောဘအာဒေါသအမောဟချောင်ဘယ်လိုလောရမလဲအစာထူးနည်းကိုဖုံးဖုံးတင်ပေးထားလို့သိနေပါတယ်ခင်ဗျာဖြစ်ပေါ်လာတဲ့လောဘသူ့မဟုတ်ဒေါသလေးတွေစေတသိက်၅၀တွေကတခုဖြစ်တာကြောင့်သူ့ကိုသင်္ခရခန္ဓာဖွဲ့ပြီးတမဟာနုပတ္တနာနဲ့ရှုရပါမယ် ထိုတို့ရှုခြင်းကြောင့်လောဘလေးဒေါသလေးတွေဟာဓမ္မနုပတ္တနာတတိပဋ္ဌာန်ချိန်တယ်နဲ့ဝိပဿနာမဂ္ဂသစ္စာအောက်မှာချုပ်ရပါတယ်အိလောဘဓမ္မမဟုတ်ဒေါသလေးဟာသူ့ဘာတူဖြစ်သူ့ဘာတူပြတ်သွားတဲ့အတွက်ကြောင့်မလို့အနေအဆမြင်ပြီးလူချင်းနဲ့စိတ်ကုံဆုံးသွားတဲ့အတွက်ကြောင့်အာလောဘလေးဖြစ်လာပါတယ်အာဒေါသလေးဖြစ်လာပါတယ်ခင်ဗျာသမီးတွေကိုချိတ်ဆက်နေတဲ့တပည့်တော်ရဲ့အတက်ချ်မန့်
Aloba po aung, bola aung, nisa, aloba po aung, nisa niao, canada baba go, nisa niao, chiami. Adoda bola aung, canada baba go, doka niao, chiami. Amoha bola aung, canada baba go, nada niao, chiami. Sari, the long twin singing ziari go dancing to the diaz in lane, pomoe to diago diago, the middle of the yazi. Nesa nilin, melujin wi, lujin loba, tu cho yaga, a loba ma, tibola. Doka nilin, yida shin wi, tanda zida, bwamu yaja, ado dama, tibola. Nada nilin, tu the bobbin, shumi la de, dinya yaja, a moha ma, tibola. Ega denda, dreamy la wi, let we pretend, neighbor nandi.ตาดิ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 ตา
ဒီတာသမီးကမောင်းထုတ်လို့မပြရတာဟုတ်တယ်မလားကိုထဲပေါ်လာတဲ့ဟာတော့ကိုမန်နေဂျ်လုပ်ပိုင်မှရှိတယ်တာသမီးဆိုတော့သူတို့ရဲ့စိတ်ကသူတို့ဟာသူတို့ဖြစ်နေရဖြစ်တဲ့အတွက်သူတို့ကိုမန်နေဂျ်လုပ်ပေးလို့မရဘူးရသလောက်ရမယ်ပေါ့ တော့သူဝင်ရမှာပဲတော်တော့တခိုးဘယ်လိုတားမလဲဆိုတားနည်းရတော့ကိုက perfectly လုပ်ပိုင်မှရှိတယ်ဟုတ်မှာနော်တမ္မီတကားပဲခမလားသူမရင်စူးချုံနေတယ်ပဲလှုပ်ထမလားတော့ကိုလည်းပဲအဲ့မှာအဲ့လိုပဲကောင်းတဲ့အမြင်လို့လောဘလေးတွေပေါ်လာမယ်မကောင်းလို့ဒေါသိတ်စိတ်မပြေတာတွေပေါ်လာမယ်အဲ့ဒါတွေမပေါ်နဲ့လို့ပြောလို့မရပေါ်လာပါစေသူတို့ကိုဘယ်လိုကြိုက်မလဲဆိုတာအဓိကနံပါတ်1ကတော့တတိပဲအဲ့တတိပြီးတာနဲ
sit chan than a beam. The Catalima change is a tone a day. And Nimishilo. Nishi, any say to that to the Lord to him a quarter time to a damaso, eh? May I choke on Cochana? Did the girl that the me go solo meahu, and I'll put you to a gen, that the me or mount hold the meah. Go tip, chip, and loba, daughter, well, perfectly kind of way she did. Now you can deal with your own attachment or your own anger perfectly, or fully. Completely, hello, go out, kind of when she did. Ella, Nene, Eddie Nene, you pay a bit of it. Get not the opinion, but it is so pime. Yeah, Leo, day 6, AP 2, and tomorrow lecture, ma, Nigo Nama, Nasego, Chiso, this is one with him. Loba, he do Chiso, Chilin, Luchin, say Chipame, Aloba, he do Chiso, Chilin, Luchin, say Napano, Babu, Nisat, so I'm a near Babu here. ကိုနောင်းရှိသမျှတနာသမှုတရားသစ္စာနဲ့တိမ့်ပိုက်ထားတဲ့ရာမန်သမျှကိုကိုဒုက္ခကြည့်ပေးနေရပါဗျာဘေရောမှာဒုက္ခမပေးပါဘူးလူချင်းလူချင်းနဲ့ဆိုတာမုန်းလို့လူချင်းတာမဟုတ်ပါဘူးတစ်ဖက်လေးမှာကုသကုသမီဆိုလေးတွေမလို့ဆုံးလို့စင်မပြေဆုံးလို့ရင်လည်းပဝင်းချင်းကကဲ့ရဲ့ပြစ်တယ်မှာဆိုတဲ့အတွက်ဒါဆိုသမီဆိုလေးတွေကိုရှင်ဝင်ပိုက်ထားပြီမယ်လို့ချမ်းသာမဖြစ်ပါဘူး
ဒီနဲ့ဆွတ်ဆွရပါမယ်။ဒါဆိုသမီးဆိုလေးတွေကိုချီးတုပ်ထားတဲ့တဏှာလောဘတန်ရောစင်အဲ့ဒီတဏှာလောဘတန်ရောစင်ကိုအာလောဘဆိုတဲ့ဟိတုပစ္စယဟိတုပစ္စယနဲ့အစာထုတ်ကလေးရပါမယ်ဗျာ။အနှိမ့်စားလို့မြင်အာလောဘဖြစ်ပါပြီဗျာ။အာလောဘဖြင့်အစာထုတ်အာထုတ်နည်းပါဠိတော်အလတ်မှာအနှိမ့်စားတတ်တယ်နည်းကအာလောဘဟောတိအနှိမ့်စားတတ်တယ်နည်းကခန္ဓာ၅ပါးမှတစ်ပါးပါးကိုအနှိမ့်စားဟုရှုမြင်ခြင်းဖြင့်အာလောဘအလောဘဟိတုပစ္စယပေါ်မလို့ခြင်းသောဘာပိကံစွန်ကျဲလို့သောရဟိတစိတ်စေတနာသည်ဟောတိဖြစ်၏ကိုယ်ထဲမှာပေါ်နေတဲ့လူချင်းနေတဲ့လောဘကိုအနိစ္စတတ္တနာမြည်၍အလောဘဖြစ်အောင်ချိန်ဆရပါမယ်လောဘတိဟူသောပဋ္ဌာန်းနေနိဗ္ဗာန်ဘလို့ချိန်ဆရမလဲဆိုရင်လောဘလေးသည်စေတသိက်50တဲကတစ်ခုဖြစ်သောကြောင့်သူကိုသင်္ခါရခန္ဓာဖွဲ့ရပါတယ်သင်္ခါရခန္ဓာဖွဲ့၍ဓမ္မ ानु ပတ္တနာနဲ့ရှုရပါတယ်ထို့သောရှုခြင်းကြောင့်လောဘလေးသည်ဓမ္မ ानु ပတ္တနာတိပ္ပတ္ထခြေခံသောဥပဒနာမကသစ္စာအောက်မှချုပ်ရပါလေထို့ကြောင့်ဤလောဘသည်အနိစ္စဖြစ်သောကြောင့်လူချင်းလူလဲမရပါဘူးလူချင်းဘူးလဲအခွင့်အခါမရှိပါဥပဒါဖြင့်ဥပဒါပြတ်သွားတဲ့အတွက်အနိစ္စကိုမြင်၍လူချင်းစိတ်ကိုခံသွားတဲ့အတွက်အလောဘလေးဖြစ်ပေါ်လာရပါတယ်ခင်ဗျာအလောဘတည်းရမ်းထားရပါဘူးအဲ့ဒီစေတသိက်50တဲကတစ်ခုဖြစ်တဲ့အလောဘလေးကိုထပ်၍သင်္ခါရခန္ဓာဖွဲ့ဓမ္မ ानु ပတ္တနာဓမ္မ ानु ပတ္တနာအတ္တိဌာန်ရှိခံသောဝိပဿနာမေကသစ္စာဖြစ်ရှုရပါမယ်အလောဘလေးသည်တတိဌာန်ရှိခံသောမေကသစ္စာအောက်တွင်ချုပ်ပြီးအိဋ္ဌာမြင်၍နိဗ္ဗာန်နှင့်ချိန်ဆက်ရပါမည်ဗျာပြီးတော့ရူသေးသောဖြစ်စိုးပြုဆောင်ပါရခင်ဗျာဆရာတော်ဗျာကျမ်းမာခြင်းတာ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 
ွေတငယ်ချင်းတွေအများသောဖြင့်အိမ်မှာပဲအထုတ်ပြီးတော့ပဲသောတာပန်နေဖြစ်ကြတာ။ဘာလို့လဲတရားသခန်းမှာကဒီလောဘဒေါသတော်တော်ကြီးမရှိတဲ့လောက်ရှားတယ်နားလား။ဘာလို့အိမ်မှာသာသမီမနဲ့အိယထိုင်တယ်နဲ့ငါသားအိယထဆိုကြတဲ့ကအမေထခြင်းနဲ့သားမထခြင်းဘူးသမီးမထခြင်းဘူးပြဿနာအိမ်မှာဝင်နေတယ်။အိမ်မှာပဋ္ဌာန်းတွေအစတွေ့ပြီ။နမလုံးပါဘီ။အိမ်ကထဲကိုမြင်နိုင်တဲ့အမောဟတတိအဲ့ဒီတတိနဲ့အမောဟနဲ့ပညာနဲ့ပေါ့နော်တတိပဋ္ဌာန်းအခြေခံတဲ့ဟာလာမှာပဲအဲ့အမောဟဆိုတဲ့အခါဘုန်းကြီးဒီဝဂျမ်နဲ့ကသေးကြတာကအမောဟဆိုတဲ့ကဒါသေးကြပြီငါတို့ဘာခန္ဓာဖွဲ့မလဲတင်ခါရဲတင်ခါရဲခန္ဓာဖွဲ့ရပါဘူးဗျာအဲ့ဒီတွေကကိုကဒီအမောဟရှင်းတန်ခွင့်မရတော့ဘူးသူကအမောဟနဲ့တင်ခါရဲခန္ဓာကိုပြောင်းသွားပြီဟဲ့လားအဲ့မှာဘောဟအစင်တော့ကသူကငါလို့ဖြစ်နေတယ်နော်ဘောဟအစင်တော့မမြင်မမြင်လားအဲ့တော့ငါလို့ဖြစ်နေတယ်အဲ့ဒီမော်လီဖြတ်ဆိုပြီးတော့ဖွဲ့လိုက်တာ ਨੇ ခန္ဓာဖွဲ့လိုက်တာ ਨੇ ပဲဖြစ်သွားတယ်ခန္ဓာလို့ဖြစ်သွားပြီခန္ဓာတဲ့ခန္ဓာအဲ့ဒီမှာ ਨੇ တော်တော်ကြီးခုန်နေပြီဟဲ့လားအဲ့တော့ဒါလေးကပြက်ကိုပြက်သွားတယ်လေကိုအတိဖြစ်သွားပြီဆိုအနေဆက်တမက်ကတိုင်းရတယ်ဝိပဿနာတော့ရမလို့တရားရိပ်တာမှရဖို့ဆံမလွယ်ဘူးတချို့တရားရိပ်တာဆိုရင်ဒါချက်ချက်တန်တန်ရေခဲမှုနေစားကိတ်မှုနေစားနဲ့တရားရဖို့သိမလွယ်ဘူးဟဲ့လားအဲ့ပါဒါဆိုတော့ပုံစံလေးစားပြီးတော့ဘာမှလောဘတောတာဖြစ်စရာအာယုံမမလာတော့အင်းငါအိမ်တော့စားမကောင်းဘူးကြိတ်တာကြမစားကောင်းအဲ့ဒါကြောင့်တကယ်တကယ်ကတရားစခန်းမှာအထုတ်ဖို့ရအနီးလန်းယူဖို့ပဲရှိတယ်ပေါ့နော်တကယ်အထုတ်မှာနေ့စဉ်ဘဝထဲမှာအထုတ်မှာဟိုနိုင်ငံသားတွေဘုန်းကြီးမေးဘူးတယ်ဘုန်းကြီးဆိုတော့အဲ့လိုလောဘတောတာမရှိဘူးလားသူကအဲ့လိုမဟုတ်ဘူးလို့မင်းငါလည်းငါတပည့်တွေရှိတာပဲလို့ဒါသာသမီးတွေပဲမဟုတ်ဘူးလားဟုတ်ပါတယ်ဗျာ။ဒီကဘာလို့ခုရွာတဲ့ကတို့သားသမီးတွေကြောင်းထုတ်လိုက်တော့အဲ့ဒါတွေကကိုတပည့်လေးတွေလာဖြစ်တာကိုသားသမီးတွေဖြစ်တာပဲ။အဲအဲ့လိုနေမှလဲတကယ်ကိုဘဝဆိုတာအဲ့ဒါကိုပြောတာ။တကယ် this is real life. So dharma should be discovered. Dharma should be discovered in real life. Otherwise this dharma should be stored in a museum. ပြတ်လိုက်တယ်မသတ်တယ်။ဒီတရားဟာနေ့စဉ်ဘဝထဲမှာမသုံးမတဲ့ဟုတ်တယ်မလား။ဟုတ်ပါဗျာ။အဲ့ဒါအဲ့တည်းမှာတရားကဘာဖြစ်လဲလက်တွေ့ဘဝတွေကိုရောက်လာတယ်နော်ကဲနောက်တစ်တုပ်သွားမယ်လူကြီးတွေဘက်ကတော့ကုန်သွားပြီမတ်လုံးလာပြီမတ်သီတီလိုက်နောက်တစ်ခါမတ်ဆန်းဆန်းတီကဲတို့ဇက်လိုက်ကြီးမလုံးစမယ်ဖြစ်ပါဗျာဒေစီအနံပါတ်ဆက်ခွန်ပါဗျာအမောဟအတ္တတမန္တိယပစ္စယော
Moho, Dijon, Dipita, Dusse, E, Diseo, Ajon, Payah, Chipadi, Pira. To go dine, Yampin, the Ditanele, who love the Mia, Pio the Miaha, Ama, Arena, D, Let Trace, Chin, Nine, Lofa, Dota, Moha, Gimbi, and your Nene, Dijon, Dupita, Dusse, E, Diseo, Ajon, Payah, Chipadi, Pira.Eddie Gamagon, Sono Naimada, I don't have that interview. Do not be cigar in Munita. It doesn't be a Munita, Miss Silly. A Mohaga, Tinia Lutia Valapia, a Tinia to Bobby, Yaya, Peter, Potter, Pumutate.Do. Miro in his and Bawarema, Lova, Jota, Mohammed, Tinitania, Miro e a drink and then lady, Mia, she need to nevaria. That's our deeper tango, let you bawama, Baluti, Amia, Lomale, Balut simile, let you bawarema, do I do tinny at the chandry go, Baluti, Aulo Yamale, Aluti, Aulo Yine, Balut Zutiari Yavadale.Practically nor religious by blind faith, but correctly understanding by serious learning as touched by Buddha. We are not learning, but are not religious by blind faith, but we are correctly understanding by seriously learning as touched by Buddha.But can who lila the ure kama, the bear or ruha, nyakan yon zimune.အမြာလိုရုပ်စုပူဇော်ပြီးတော့အတုပစ္စယောအစရှိရဲ့ပဋ္ဌာန်းချက်ကြီး၅ချက်အဲ့ဒီပဋ္ဌာန်းချက်ကြီးကိုအနေရီကင်းပါတယ်ဆိုပြီးတော့ခုနှစ်ရက်အတန်မစဲဘဲနဲ့ blind faith နဲ့ပူဇော်ကြတာမဟုတ်ဘဲနဲ့ correctly understanding by seriously learning as taught by the Buddha ဘုရားဘုရားသခင်ကတည်တည်ချာချာနဲ့တောခါတော်ဘဂဝါတာရမော
The Dhamma is well expanded by Buddha. This is the first quality of the Dhamma. This is a first specially qualities of Dhamma taught by the Buddha. Dhamma go kaung swa horo mu a yi hu taya gong no chao ba ga Dhamma taya ro go bhagawa ta myet swa pya shin di twa kha to kaung swa horo mu a yi hu re kaung swa ho tha ro mu re taya ro go seriously learning lele len ne kaung swa lela tin yu chin a phin man kan swa na le sa re a twa cha Nale Biro, Tinsen Ato Nai Lila, then you need Zazin, Tipare Pia. Vero, D6 Damaleta, a dime, Pisu, so Bivari Pia, Pomotem Avasi Pia. Ah, do. Okay, no, somewhere ain't a little for your wife. Oh, yeah, Matora Lincha, no? Okay, Lincha, the Matora Lem, Matora Lem, she like a happy and Toto, my Mazali, Kinsu, Adamant, Matora Lem, she met you. She or Gina, Matora Linda, and I'm a duo, all minute. She ran. I did, oh my, your wife, you know, but that would turn on the Chamajimi, Matora Linda, and I only don't know. แกพี่แม่พี่แม่ตะกมาอีซาบีเต็มมาบ่บ่เปียเต็มมาบ่ตะบี้รอดีเสบีบีตวยนะนี่เมโกนัมเบอร์ 15 ဩဃတံပတ္တိယာစိစေဥစ္စာနေပြည့်စုံစိစေဥစ္စာနေပြည့်စုံခြင်းဤပြည့်စေရောအကြောင်းတရားသည်ဟောတိညာအာလောဘောဆိုတာပြင်နာပါဗျာအာလောရာအာလောဟာဘာမှမတူပါဘူးတို့ရတာမဟုတ်ပါတင်ညာနဲ့လူချင်းစိတ်မလာတော့တာပါဗျာကိုတင်နာကချမ်းသာတယ်လို့မိမဲ့ကိုမှဒုက္ခတွေပတ်ချောင်းဝိုင်းနေရပါဗျာငငယ်ဒီမှာជីជី ဒီမှာပဲကြည့်ကြည့်ကိုကဟုတ်တယ်လို့ထင်ပြောထားမန္တမရဟာကိုကိုနော်ဘယ်လိုဖြစ်တဲ့တရားကပဲကိုကိုချမ်းသာမှုစစ်ကိုပေးမှာဗျာအဲဒီမဲ့ဘူးတော့အဲ့ဒီတရားကိုမလုပ်ကြပါဘူးဗျာအဲ့ဒီချမ်းသာအစစ်ကိုလုတ်တဲ့စီခြင်းလို့တပြည့်တော်တို့ဆရာတော်ကမေတ္တာကြီးမှာစွာဖြင့်သင်ပြပေးပြီးအမြဲတည်းပေးနေတာပါဗျာကိုဟုတ်လာပြီလို့တဏှာသမှုရသစ္စာနဲ့ သိမ့်ပိတ်ထားတဲ့အရာမှန်တယ်များတို့ဒီကိုကိုဒုက္ခပေးနေတာကြီးပါဗျာဒီလိုတည်တည်ချာချာနားလည်လာပြီဆိုရင်တော့မလို့ကျင်တော့ပါဘူးဗျာလိုချင်စိတ်လဲမလာတော့ပါဘူးဗျာရှိနေတယ်မလို့ခြင်းမူငကောကဒီလိုနားမလဲခင်ကရှိနေတယ်လိုလဲလိုချင်တယ်ဆုံးရှုံးသွားမှာဖြစ်ပါတယ်ဒုက္ခတွေများလာပါတယ်ဗျာအခုလိုတရားနဲ့နေလာတဲ့အခါကျတော့လောဘဟိတုပစ္စယောကိုအလုံးပစ္စယောအဖြစ် ပြားနဲ့ညီတရားအပေါ်မှာနားလည်လာတဲ့အခါကျတော့ရှိသမျှအပေါ်မှာလိုချင်စိတ်မရှိတဲ့အခါကျတော့ချမ်းသာသွားပါတယ်ဗျာဒါကြောင့်ရှိသမျှနဲ့ပြည့်စုံနေတဲ့ထက်ထက်လေးဝင်လာတယ်ထက်ထက်ပြီးဝင်လာလဲမတွေ့တာဘူးမတရားဘူးအတရားလေးကျွဲဝလေးကျွဲဝလေးထက်ဝင်လာလေးချမ်းသာလေးမတရားလေးမတရားလေးကျွဲဝလေးကျွဲဝလေးထက်ဝင်လာလေးဒီတိုင်းသွားပါတယ်ဗျာဒါကြောင့်အာလောဘောဘောဂတံပတ္တိယဟောတိအာလောဘဟိတုပစ္စယ
you be our mepia, who's all be our mepia, dread or go read, dread your mep, who's our mepia, dread or come on what the lobe, dread or done at the bureau. Nobody pinned or no map long now, mepia, count a view, count a yours only go gee, be any count a view, moody, and yet she's in a nobody. I look on a view, moving, chido, so take my rub, and say, do I have. I just know. You know what, Thomas? Say, say, go stand. Only God, you had the honor to be about it. I looked at and come out of the middle of the day. I go on by now, go get you a little bit of the opinion. I was so pure. Who brought her and I was in it, and I love what it would mean when they do that.
Tadu. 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 Buare ada ya soalnya. Buare mana ya apa ya? Dia ada nak kete. Iya. Kau kan baca le, sentaya me, kau tu ya tu eh cik ni lah. Kau lepas macam tu dalam jual ni, dah tu ni dunia jalan. Aik dah tu milih tu, tu eh dah cik tu, tenau lah, sentaya me. Nasib ni nak tahu yang macam tu lepas sema mabir, kau tahu tak? Kalau kau kan tawen si de, saya lalu dia tu liba lalu dia tu semua pergi me tawen si de. Aik semua pergi aku naik gua terus tawen aku tawen lalu mian tu, kau tawen leh terus tawen lalu mian. ตะวันละเนี่ยเอ้าน้าแหละมาดีบัวแหละมาณีลูกอิ่มเปิ่มแหละลูกอิ่มเปิ่มไม่ปุ๊เนาะครับเนี่ยครับเนี่ยแหละน้าแหละลงมาถ้าแหละลงมาขึ้นมาหัวแหละลงมาขึ้นมาสุบิแล้วไอ้แหละไล่ลงได้ครับบ่ซ้อเนาะไอ้หนูเว้ยทุกข์ยอมครับลงลงเลยครับเออนี่แต่ตะยามาป่าน่ะบ่เลยไอ้ตะยาถ้าจะบ่พุ่นนี่ปิ๊ดสิเนี่ยตะยาอีหยอดเต็มน่ะกูก็ทําไอ้หยอดปิ๊ดเนี่ย เดี๋ยวสักครั้งเลยโอ้ยใจตลอดต้องฉลาดเลยไปไปมาต้องฉลาดเลยไอ้เด็ดต้องได้ออกกูเล่าทางกูไปอยู่เลยนั่นแหละมาเชียร์ขึ้นมาตัวเรียนบอกมาตัวเรียนถ้าตาเนี่ยนี่แหละนะจ้าคุณสุเล่นถ้าดอกหน้าตุ้งเกลี้ยงสุดมีใจติดจีนมาตุ้งกุ้งตาเนี่ยตุ้งกูเสียมาเพียวดีกันเลยสุเล่นถ้าพ่อพ่อเล่นเล่นเช้าอ่ะนะพ่อพ่อบาร์เรมีเนี่ยมีตัวสุเล่นบาร์เรมีเนี่ยมีตัวพี่เรามาเชียร์กูตุ้งมีเราเลย สอไอ้ตะยาลีเนี่ยหนีตัวเราชั้นตาเสียมาเนาะแกมัดตู้ๆมาเนี่ยยกกว่านี้มัดตู้ๆมาเนี่ยซาลีเนี่ยสุเล่นไฉ่อุบ่าวเชิญสุยเนี่ยสุเล่นไฉ่อุบ่าวเนี่ยจ้ะบ่พี่ครับทีนี้เราเทพโตเตียนทีปิตุอ่ะธรรมะละสามมาเดี๋ยวก็น่ะบัดเทพโตเทพโตกูรอไปแล้วดิพี่ครับเดี๋ยวบ้าอายุเนี่ยคือก็รูปอายุจัดตาอยู่ชั้นตาอยู่จัดตาอยู่นี่ก็จะไปอย่างเงี้ยมาสบายดี พี่เราดูอันนี้สิได้เสียไม่ได้ตัวจ้าเสียตายาเสียกลางมาแล้วพี่เราดูอีกสิ่งที่จะมาตัวตัวนี้จะเป็นตัวตัวต้องเสียมือที่ปล่อยละวะเสียตัวตัวที่จะมาตัวตัวนี้จะทำที่จะน่ารอดยาเราว่าเหตุผลเสียที่บาดเสียเจ้าว่าอายุงูสักขาดสักขาดไม่ได้เราว่าเหตุผลเสียที่เลยสักขาดสักขาดที่เลวเสียแต่จะมาเสียไม่ได้ตัวจ้ามีดีเนี่ย เราว่าเหตุผลเสียที่เลยแต่จะไม่เสียที่บอกที่บอกอยู่แล้วว่าถ้าหากว่าพิสูจน์จะได้บาปเสียที่ที่ตัวเองเสียเพียงละมาท่านจะทำให้บาปถ้าได้ยินจริงมันจะได้ยินเลยต้องเสียบางมาไม่ใช่บาปเสีย If an instrument of faith is agreeable, nice, we respond with faith. That faith is called lova hetu pasaro. It is a reason by responding to the external object immediately. We see immediately briefly, and then we react again and again. Continuous reaction brings continuous grief. This is natural law, natural connection. No power, no external cause created it. There is nothing to do with any religious faith and belief. ตัวเดียวว่าที่สกุลเราบ้านเดียวเดียวเดียวตัวเดียวมาทำอะไรบ้างตัวเดียวตัวเดียวตัวเดียวเก็บมาซาลีพี่แม่พี่เอ็มมาเขียนส่งพี่เอ็มเลยพี่บ่าวพี่ชอบไหมคุยเล็กกว่าดีไหมอ๋อพี่รู้โอ้เดย์ซิกส์โอ้โอ้บีเอบีทูเอ็มมาเมื่อก่อนนั้นมันน่าจะติดกับพี่สกุลเราบ้านเดียว อาดอตาสุเรเลเวนเอสเมตตาเปียเลโกสิกเทมาปิปิโซเยเอริโพโกมาจีโลมิชเชียนเปียลีบาเมียเอวาแกนเจมสวาดอกาพิเนกาโกเลโกเจนซาซิอาริพิปิอเจนาเมตตาคิวไรเนตุกายอเตตุกุกุนิบาเรเปียเอริเมตตาจังตุมาเมสุยตังเงเจนรีโปบาเรเปียอาดอตอเมตตาตัมปัตติยาพิเสียฮอติอาดอตออาดอตอฮิ อาดอตาเหตุเกี่ยวกับดีเมตตาตัมปัตติยาไม่สวยตั้งเงี้ยเจ้าป้องเต้นเนี่ยพิจารณาเจี๋ยอีพิเศษย่อเจ้าหนี้ฮอดีพี่ตาดมีมีมีด้วยกูด้วยมีเชยมีเรื่องข้าดูข้าพิลาวาเรียพี่ด้วยมีเชยมีเรื่องเสกกูดูข้าลงเงี้ยมีมาโกโกกูตานาบีอาดอตาเมตตาเสกจะตัวบาร์เรียพี่เมตตา เมตตาสิจะได้ดีสิจะได้งานเสร็จมาตะคุบเพื่อต่อเจ้าติงคาราคันเอาไปบีจะมานุปัตนาติบุตรเชกันเนาะวิปัตนาเมฆาตสัจเจชูเมียบาเมียตุบาดาตุเพตุบาดาตุเพเตในสัตว์
မြင်အောင်ရှုနိုင်တဲ့အခါတော့ဒီဂျေဆုရှင်သစ္စာညိုက်တော့ရဆရာတော်ဤကဲဆရာတော်တွေကိုဝင်ညနေတဲ့အချိန်မှာယောက်ကမချစ်သူဓမ္မိခိုင်တိုက်တွန်းမှုကြောင့်စက်တင်ဘာလ2020တွင်မှာဆရာတော်ပို့ချတဲ့တရားတွေကိုစတဲ့တရားတွေကိုအဲ့တော့ပုံမဟောတဲ့တရားတွေကိုအချိန်ကြာလာစွာနားလည်နေနေနိုင်မကောင်းပါအဲ့ဒါကတော့ဗုဒ္ဓသိပ္ပံနိခိတိသိပ္ပံကိုလည်းခက်ဆက်ရပါတယ်ဖေ။ဆရာတော်နဲ့မေတ္တာတချေချိတ်ဆက်မိုံသားမက OGM မိသားစုဝင်များနဲ့လည်းမေတ္တာတချေချိတ်ဆက်မိပါတယ်ဖေ။တပည့်တော်ပြီးဆုံးပါပြီ။ဆရာတော်ကျွန်တော်အထောက်ဘဝတည်းကနေပြန်ကြရတာတော့တော့ကိုအားရစရာပေါ့နော်။နှုတ်ဆင်စာအုပ်ထည့်ရပဲကြားနေရတယ်ကြားဆူးနေတယ်။အခုတော့ဘဝတည်းကပဋ္ဌာန်းနေပြန်ကြရတယ်တော့ငိုအောင်ငိုတဲ့သူနဲ့အငိုတိတ်တဲ့သူနဲ့ရုပ်ဆိုးအကြည့်တန်သူနဲ့ဘဝလို့နော်။ဇာလိယနဲ့ဇာလိယသူကိုရတဲ့အဒီနေရာလေးမှာဘုန်းကြီးပြောချင်တာဒုက္ခတသနေနာအပါလေဒုက္ခတတ္တနေနာမိတ္တပတ္တိယဟုတ်ဒီအလုံးလားတတ္တပတ္တိယဟုတ်ဒီအဲ့တော့ဒီမှာဒုက္ခတတ္တနေဆိုတဲ့ကိစ္စမှာခုကိုသားလေးကိုချီတယ်မလားချီတယ်ဆိုတာသမှုရတေသသူကဒုက္ခမဟုတ်အဲ့သူချီလိုက်တဲ့အတွက်ကြောင့်ကို့မှာဒုက္ခလည်းဖြစ်တယ်ဒုက္ခလည်းအမကို့မှာဒုက္ခတော့ဟုတ်တယ်မာသမှုရကြောင့်ဒုက္ခဖြစ်တယ်ဒုက္ခဒုက္ခအဲ့ချိန်မှာဒုက္ခကနေပဲဖြစ်တာဒါလေးတွေမရှိတော့မှအဲ့လိုမဖြစ်ဘူးလားဘာလဲဘာလဲသူကသူဖြစ်လာတာမလားဘာလဲသူဖြစ်လာတာနော်သူကသူဆိုကြပါစို့လားဆန်အိတ်တစ်ခုပေါက်လို့ထွက်ကြတဲ့ဆန်တွေကိုသူကသူထွက်ကြတာကိုကလိုက်ပြီးတော့ထားဖို့လိုနေတာနားရလားဟုတ်တယ်တရားတွေကသူ့ဘဝတွေကသူ့ဘသူထွက်ကြတာလေအဲ့ထွက်ကြတာတွေကိုကမက်ကသစ္စာနဲ့လိုက်ပြီးတော့ထားနော်ပါတီရီမီလောင်နေပါတီရဲဆိုပွားနေပါကျန်လာတဲ့ဒုက္ခကြီးပဲအကုန်လုံးအဲ့ဒါကြောင့်တသမီပေါ်မှာချိတ်ထားတဲ့စိတ်ကသမှုရရခေါ်တယ်တရားနော်အဲ့ဒါချိတ်လေလို့ဒီမှာအော်ငါဒုက္ခတစ်ခါလေးမရှိပါစီတီလို့ပြောတာလေပတ်တယ်ပဲစီတီပြီးတော့မြဲရတယ်ကြာတယ်ဆိုတာအဲ့ဒါအဲ့ကျတော့တားကိုလည်းစွန့်ဖို့မလိုဘူးကိုယ်ကိုလည်းစွန့်ဖို့မလိုအဲ့ကိုနဲ့သူ့ချမ်းမှာချိတ်ထားတဲ့ကျိုးအဲ့ဒီကျိုးဆိုနော်အဲ့ဒီကျိုးကချိတ်ရသူကသမှုရတေသာလောဘဟိတုပစ္စယသူ့လိုခြီလုံးမကိုယ်ဒုက္ခလာဖြစ်တယ်เนาะအဲ့တော့ဒုက္ခတတနေနာဆိုတာအဲ့ဒါဒုက္ခတတနေအဲ့ဒါမြင်တယ်ဒုက္ခတတနေနာလို့မြင်လိုက်တဲ့အတွက်ကြောင့်ဘာဖြစ်လဲဘာတံပတ္တိရလဲခုနဟောကတ်အေးဒုက္ခတတနေနာမိတ္တံပတ္တိเนาะမိတ္တံပတ္တိသူ့လိုမြင်လိုက်တဲ့အခါကျတော့ကိုယ်ဒေါသကိုငြိမ့်နိုင်တဲ့ဒီကံကိုမျက်နှာချစ်စရာဖြစ်လာတယ်အဲ့လိုချစ်စရာဖြစ်လာတဲ့အတွက်ဟောသူကြံလေးဒီသားဆိုသမီးဆိုနဲ့ဒီလောက်ဆိုးတဲ့နဲ့နေပေမယ့်လို့သူမျက်နှာလေးကြည်လို့ဆိုတဲ့ဥစ္စာဒီကားတွေကချင်းချစ်ခင်တဲ့စိတ်ဖြစ်လာမှမဖြစ်ဘူးလားပါတယ်ဗျာအဲ့ဒါခုမှဒီစာတွေကဒီစာတွေကပါဠိစာပေတွေကဘဝနဲ့ရောက်တာကနုံးဟင်သူကအစာအထက်သွားအိတ်ပြောနေတော့ဘဝနဲ့မရောက်ဘူးဒုက္ခဒသနေနာမိတ္တံဒုက္ခဒသပတိယဟုတ်ပါမိတ်ဆွေဖြစ်လာတယ်နော်အဲ့တော့ဒုက္ခဒုက္ခဆိုတရားနဲ့နေရသွားတာဟိုနေရတော့အဲ့ချိတ်တဲ့ဟာကိုစွန့်လိုက်တာနဲ့ကိုချမ်းသာသွားတယ်အဲ့ချိန်မှာကိုမျက်နှာလေးကြီးလာတယ်ကြီးလာတော့ကျတော့ဩကျန်းဟိုမဆာလေးဆိုဇာလေးနေနေတတ်တယ်နော်ဒီလောက်ကိုသားသမီးကအဲ့လိုဖြစ်နေနေအဲ့လိုနေလားဆိုတော့အဲ့ချိန်မှာကိုမျက်နှာကိုသူများကချစ်ခင်နေစေအဲ့ချိန်မှာကိုလည်းသာသနာပြုပိုင်ခွင့်ရသွားတယ်ငါဒီလိုနေတာငါတို့ဆရာတော်ကဒီလိုသင်ပေးတာအဲ့ဒါဖရာတရားတွေငါတို့အဲ့ဒါတွေကိုအဲ့လိုဘွာတဲ့ကိုမကြည့်ပဲနဲ့စောင့်ထက်တော့ကြည့်တာအမှသာသနာပြုခွင့်ရသွားတယ်နားလားမှန်ပါဗျာအဲ့လိုရောနင်လည်းဒီပဋ္ဌာန်းငါကြံနေရဒီကြံဖတ်ငါလည်းဒီကြံဖတ်နေတယ်ကြံမယ်လိုက်ဖတ်တာကျေးဇူးရည်လည်းဖြေမယ်တမဖမောင်ပြန်တမရောကျေးဇူးရည်လည်းဘဝရဲ့ဇလန်တပုပ်တမဖမောင်ပြန်တမရောနံပါတ် 7 day 6 number 7ကိုဖြေဆိုပူဇော်ပြစီဖျားမိကုန်းမှာဖျားလောဘအစရှိသောဟိတုပစ္စယပဋ္ဌာန်းသည်ဆရာသခင်များရဲ့အစွမ်းကြောင့်မဟုတ်ပဲအဘဲကြောင့်ဘယ်သူတို့ဤတန်တန်၌ဖြစ်ပေါ်ရသည်ဟုထို့ချတင်ပြတော်မူသောပါသည်အင်္ဂလိပ်ဓမ္မနှစ်ပါးသာဖြင့်ဖြေဆိုပူဇော်ပါဟူသောမိကုန်းကိုဖြေဆိုပြစီဖျားအဖြေပါဖျားပဋ္ဌာန်းဟုခေါ်သောအခြေခံဖြစ်တဲ့ဟိတုပစ္စယဆိုတဲ့ပဋ္ဌာန်းသည်မကောင်းတဲ့ဘက်ကအကြောင်းတရား၃မျိုးကောင်းတဲ့ဘက်ကအကြောင်းတရား၃မျိုးဆိုရင်ရှိပါသည်ဖျားလောဘဒေါသမောဟ greed hatred and ignorance are evil roots ofBad root and then greed, then hatred and then ignorance are good roots in human mind.
not only human mind, but also the mind and matter, even in animal. Lune, Lune, Yone, the Nama, Mam Hope, Yone, Yone, Bouncy Tare, Teresa, Yaye, the Nama Leve, Kaune, Zandiaga, Tomu, Makaune, Zandiaga, Tomu, Subi, Shinibare, Pia, Toloba, Doda, Mohamyadi, Midi, the King, the Gunimia, Pinara, Mohopau, Luapawi, Yone, she thought that Wadudi, Yimbaga, Ayomiago, Respond Loya, Tombia Yagani, Nova Doda Moha, Aloba Adoda Amoha Hudo, Jambiamia Pia Vadipia, Yebaga Ayomiago, Aramana Pisayo Hubadipia. Hatred, Pachaya, greed, hatred, and ignorance are not arisen by any power of the God, by any power of the external agent, but arisen by responding to external object. External object means Aramana Pachaya according to the Patana. But ten did the narrow aya, a bi ayonisura, aramana pisiogu kovarepia, nova doda moha, aloba, adoda, amoharu pipoya jindi, pia the kimya nebasaime, on the spot immediate respond to the external object, bimbaga ayongo, chachindum yaya ma pipolaya jin, piparepia, to jangri it arisen, hatred is arisen, ignorance is arisen. Greed is present, ignorance is present by responding to the external object. Pimba ayonigo don't yayene, loba doda moha ayomi, chilaya varepia. When you see the external object, you try to respond. If the external object is agreeable, nice, you respond greedily. You responded the external object with the greed. That greed is hetu pachaya. There is nothing to do with any religious faith and belief. It happened, it is arisen by responding the external object, immediately responding to the external object. Pienpa ayong de kuku go, dong jian jian a pien, pienpa ga ayong di, kao me chi sen ya, the bo cha zi a pien me so ye, no ha su re hitu bi si o pi po la wa re pia, la di the bawa a dang shi po ni jian pi pa di. This is natural law, natural connection. There is no one, no external agent who can try to bring it and connect it together. This is only natural law, natural connection. Whenever you see the object, which is nice and agreeable, you feel immediately greedy and then you react again and again. Continuous reaction brings continuous greed. This is natural law. No one, no external agent created it. No external power, no external God created it. This is natural law, the law of Dhamma, who we piso kuzovare pomopia, pomoja mata shiri. A moha, a lova, a doda, who do he do, busy or a jaw mia, pit, muck his sweet, a top and be eat, Lodiba Yanapata. Emma, Pony the guy, yeah, and now my pony and then a jada, pony at one time, your pony at the yahoo and pony, the jazz, I also let go up on it, the guy, yeah, come on. She'll be out, the real thing, then that's a trophy, I hope a little dead or. ဆိုရဲဖုန်ကြီးလဲအင်္ဂလိပ်စာသင်တန်းဆိုတကယ်ကြီးကတော့အနာကဘာဖြစ်မှမသိဘူးပေါ့လေဘလို့လဲဆိုပြီးတော့တက်ခိုင်းဆရာကောင်းနေလိုက်အဖုန်ကြီးကတော့နန်းနေပြီပထမဘောကခုံစင်းထွက်တာလေတိတ်ကြရအောင်ခုကျတော့ဘလို့တက်တော့နေအဲ့တော့စိတ်မှမဝင်စားတာလို့ခုကစိတ်မဝင်စားလို့မရတဲ့အခါဆိုတက်သူတက်သွားတယ်ခုလဲအဲ့လိုပေါ့တော့ဘယ်လိုလဲဆရာတော်ကျေးဇူးတွေများပါတယ်ဖေဟာ ချင်းမလေးပါတယ်ဘယ်ချင်းမလေးမဟုတ်ရတယ်နောက်စီကိုလည်းရောက်ပါတယ်ဖေဟာ
ကိုယ်တော်တို့ကဦးကြည်မင်းမိသားစုပါပဲဓမ္မမိသားစုပါပဲဆွေမျိုးသားချင်းတွေကိုပါတယ်နော်ဘုန်းကြီးရန်ကုန်လာရင်အများကြီးပါအောင်မယ်အကျင့်ကလေးတွေကိုကိုခေါ်တွေ့ပါဗျာပါဗျာဘုရားမိတော်မိပါဘုန်းကြီးနာမည်ဗျာမောင်းနေပါတယ်ဗျာဟုတ်ပါပြီ။ဒါမဲ့ခွာကချင်းပြောတာဘုန်းကြီးကြောက်တာကိုပဲကြောက်နေသေးလို့မဟုတ်ဘူး။ဒါကြောင့်ကွက်ကိုတော်လဲနေတာဟုတ်ကုလား။အမှန်ပဲ။ဒီမှာချင်းလေးတော့စောင်းအောင်ပါပါဗျာ။ဒါကြီးတော့ထားနေအောင်အဲ့ကြောင့်မို့ဘုန်းကြီးတော့မှနည်းနည်းအေးမှုချောင်းဆိုးနေပေါ့။သူကမနာကြဘူးမောင်ကြီးတအားသလားတရားကောင်းတာ။မနဲ့ဆိုစောကြီးထတာလား။အဲ့နဲ့မင်းမောင်ကြီးချောင်းနေဆိုးနေလို့မင်းခဏနာအောင်လို့၃ရက်လောက်နာကိုသိန်းစောအောင်လို့။ဟုတ်ပါရဲ့။အဲ့ဒါမောင်ကြီးကမနာဘူးတဲ့တပည့်တော်မဖျားဘူးဖုံးဖုံးနဲ့ဆိုပြီးတော့ပြောတယ်မဟုတ်ဘူးနားလိုက်ဟုတ်လို့တကြဖျားလာရင်လည်းအဆင်မပြေဘူးလေအဲ့နဲ့တိတ်ဆော့နားနေတာပါဟုတ်ပြန်ဟဲ့လားတရားတရားအနံကောင်းတယ်အဲ့ဒီမောင်မင်းကြီးကကဲခြေစွီရေရှိစုနော်ဓမ္မဗမောပြန်အစီအစဉ်ရှင်းအနေဖြင့်ကုသိုလ်ကောင်းမှုအစုစုကိုရေဆက်သုံးချအမျှဝေခြင်းဖြစ်ပါတယ်ဗျာအဲ့တော့ဦးကြည်မကတော့အဲ့ဒါမိသားစုအသွေးသားဒီလိုတိဆောက်နေတာအဲ့ဒီဟာလေးကပုံပေါ်လာတယ်နော်ကျမပြန်ကျမပြန်မိသားစုမြတ်တာတွေနဲ့မိသားစုမြတ်တာတွေနဲ့ပဲနည်းနည်းထွေးထွေးနေကြပါနော်အဲ့ဒါတော့ဘုန်းကြီးအများအားဩဝါဒပေးပါတယ်တော့ဘယ်သူလာလာလာလို့ပြအောင်လားတော်ပါရဲ့ဗျာဒီမှာလည်းအဲ့လိုပဲ DOGM ရဲ့မိသားစုဒီဘုန်းကြီးတို့ကနိုင်ငံရေးနဲ့ဘာမှမဆိုင်ဘူးလူမှုရေးနဲ့လည်းဘာမှမဆိုင်ဘူးတရားသဘောနဲ့ပဲစပြီးတော့ဒီနွဲ့နွဲ့ထွဲ့ထွဲ့နဲ့လာနေကြတာအဲ့သဘောတိုင်းမျိုးသွားမှာဟုတ်တယ်မလားတမန်ပါဗျာဟိုတရားဟောတာတူပါပဲမြစ်မြစ်တရားသူကသူစီးလာတဲ့ကတော့သူ့နာမည်နဲ့သူစီးလာတာပဲတဲ့ဒါပေမဲ့သမုတ်တရားလည်းရောက်သွားရင်တရေတည်းဖြစ်သွားတယ်နော်ဖြစ်တာကဲမတော်ရရောက်သွားရင်တူတူရေတဲ့ဖြစ်သွားပါတယ်ဗျာဒီမျိုးတွေဖြစ်သွားတယ်တဲ့ဒီမှာလဲငါသာသနာမှာလဲအဲ့လိုပဲအမွေ18ပါးဆိုရှိတဲ့သာသနာမှာเนาะသာသနာလဲဝင်လာတော့တော့ဟုတ်လားဟိန္ဒူကလဲပါမယ်ခရစ်ယာန်လဲပါမယ်ဟိုလားဂျူးကလဲပါမယ်အမျိုးမျိုးပေါ့เนาะစီးဆင်းလာတော့ဒါပေမဲ့သာသနာလဲရောက်သွားရင်တော့အဲ့ဒီဟာတွေအကုန်ပျောက်ပြီးတော့ဓမ္မဆိုတဲ့အနှစ်သာရတစ်ခုပဲရှိရမယ်လို့ဘုရားဟောတာအဲ့ဒါအံ့ဘွယ်ပဲတဲ့ဒီလိုပဲဘုန်းကြီးတို့ကဥပမာမိသားစုကြီးဓမ္မအိမ်လို့ပြောဆိုတာဒီထက်ရောက်ရင်တော့အဲ့တရားလည်းပဲနေရမယ်ဒီအစကားတွေပဲပြောရမယ်နိုင်ငံရေးဆွေးဖွဲ့ပြီးလောက်တာမျိုးတွေဒီမှာလောက်ရမှာမဟုတ်အဲ့ဒါတော့ဘုန်းကြီးတို့ကအထူးသတိထားပါတယ်ဒီမှာဦးကြီးမအမျိုးအယောင်စုံရင်စုံလိမ့်မယ်သို့တော်တို့ဒီတရားလုံနေတဲ့အုပ်စုခေါင်းစဉ်ကအွန်လိုင်း guided meditation နဲ့ဟုတ်လား meditation တရားအထုတ်တဲ့အဖွဲ့လေဟုတ်တယ်မလားတင်ပါပါဗျာတရားထုတ်တာလဲဘာသာရေးနည်းလားတကယ့်ကိုခင့်မိသိပ္ပံနည်းကြလားတယ်မီးပြန်ကြပါဗျာ။ဒါအဲ့ဒါမျိုးကရှားတယ်ရှားတယ်နော်ရှားတယ်ပုံမှန်။အဲ့ဒါကြောင့်ဘုန်းကြီးတို့ကတော်တော်ကိုပြင်ထားရမယ်။ဒီထဲမှာနိုင်ငံရေးနဲ့ပတ်သက်တာတွေဆက်နွယ်တာတွေအဲ့လိုတွေပြောခွင့်မရှိဘူး။တရားကြောင့်ပဲပြောရမယ်။ကဲရေစက်ချပါမယ်လိုက်ဆိုဣဒံတော်ပုံညာ။ဣဒံတော်ပုံညာ။ပုံညာ။ဘုရား။သေဘံဣဒံလာတာ။ဆေယော။ကိဆေယော။ဘောဒု။အာတပိတော်တို့ဘုရားတပိတော်တို့ကိုပြုလို့အထုတ်အပ်တော်ပြုလို့အထုတ်အပ်တော်သိပ္ပံဤကြသိပ္ပံဤကြသီရဝါဒသီရဝါဒသာသနာတော်အတွက်သာသနာတော်အတွက်ထောက်ပံ့ဖြစ်တော်အထောက်ပံ့တော်ကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုစုစုသည်အစုစုဤနေပါဤနေပါဤထောက်အပတ်အထောက်အပတ်ဖြစ်ပါစေသာဖြစ်ပါစေသာဗျာအရှင်ဗျာဤကောင်းမှုဤဤကောင်းမှုဤဖို့ပါတော်ကိုဖို့ပါတော်ကိုဖျားတပီတော်တို့ဤဖျားတပီတော်တို့ဤသောနတ်ကိုကိုသောနတ်ကိုစထား၍အစာသာ31ပုံသား31ပုံသားတတဝါတို့အားတတဝါတို့အားမြတ်အမြတ်အမြတ်ပေးဝေငါပါဤပေးဝေငါပါဤအမြတ်ရ၍အမြတ်ရ၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေတော်ဘုရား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 ဘု
du ta du do nya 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 yu ro ja ba ba do ta du ta du ta du do do nya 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 yu ro ja ba do ta du ta du ta du ta Season go on it pin, Sierra Pia E, the man lecture song, the Buddha Nija, the double suit down pin, season of danger to Bali Pia. ตะยาตุยตามะคณะกุรุสิสิงกะเสดจงธรรมเวระกุตมะสาระยะสะกะนี้เตยรออิสังชังโกคันยะชินัยจะปิเลยเตนิดะตวยมาตุยจงละเมเพ็จจะเตมันเมียกุลวะกุตัตตะสอจ่อล้วนไหนมาสิเต็งทีจินะปอดะโลชวยโอจิเมียกอกยะดะโลสิ่งฉันนายินกุจิมาจินะเปี้ยสงนายจะปิเลยโลเอ็นสานะมันเมียอาลุเปี้ยสงจะบาสิ ສະນະພະພິຍະສະນະສາວາລຸຍາບາລຸຍາສົງເຈມມາບາລຸຍາສັນຕາບາຊິເມຈັນນະສຸໄວຍາມາຈິຕະຕະນາຈຸສັດເຕະຕະບຸດເຕະບຸໄນບາຊິຊີຊິນດະເຊນນີ້ພຽງບຸດທະຕະຕະນະສີແດນດິດທຸຕົງເຈຍຸສູກາຄັນນາປິສົງຈອງຈິນຍາຈິນຜິດບາລະພຽງ ဘုရားနာမယ်ဆရာတိတ်တူတာဒါနာဘုရားဒါနာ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 ဆ
ဒီလိုမျိုးညီကုန်းချုပ်ရင်အမြပေးဝေတာတွေသူတို့မတက်ဘူးတခြားနောက်နိုင်ငံတင်ငါဝေလာကြတဲ့တော်များများအလေးထားသိမ့်ရှိဘယ်ခုပေါ်ဒီရပတော်မမမေ့ဘူးပထမအစမှလည်းနမောတတနဲ့ရှေခိုးပြီးဖွင့်နေရှိတယ်ပြီးသွားရင်လည်းပဲအမြဝေတာကိုပါဠိတွေကိုရုပ်ဆိုပြီးတော့အမြဝေသွားတာအဲ့ချက်တော့ကြီးတကယ်လေးစားစက်ပေါ့နဲ့တက်တော်ရခုနှစ်ဆယ်ကျော်ပြီရှေ့ဆယ်နှစ်နီးပြီနော်စာပေမှာလည်းပဲ ဖမပြေမဟာစီးတို့ခအောက်တို့အကုန်ကြီးပုံတယ်ကွာ။နောက်ပြီးပါဠိအခက်ကအကုန်တက်တယ်ပြီးရင်ပါဠိကျမ်းစာတွေကိုအင်္ဂလိပ်လိုဘာသာပြန်နေတယ်။အဲ့ဒီကျတော့ရဲ့ဘုန်းကြီးလေးတော်တော်လေးစားတယ်။ပြင်ကြွားခြင်းဝါခြင်းမရှိဘူး။ဘိက္ခုဘောဓိလိုရိုးရိုးလေးတက်တဲ့ဒေါက်တာဘိက္ခုဘောဓိလိုပါပေါင်းသူမှာနော်။အဲ့ဒါကဘုန်းကြီးတို့မာကနောင်ဆရာတော်ကြီးနဲ့တတ်တူတယ်။ဘုန်းကြီးဆိုဆွန့်ရ
ည်းပဲရှေ့ရတာကနာနောက်ကဖင်ပေါ်တာနဲ့တူတူပဲဘာမှမဘူးနော်ဟဲ့လားတမန်ပါဗျာ self confidence ဆိုအရေးကြီးတယ်အဲ့တော့နေနီးပါပဲနေနီးကစောစောလေးကအခုစောစောကြီးကဘုန်းကြီးနဲ့မတွေ့ခင်ကချွတ်ချွတ်တိမ်ပါတယ်ရှိခင်လေအဲ့ဒါတွေကိုပြန်ယူတော့ဒီချိန်ရစပြီးတော့ငါချမ်းသာအောင်နေမယ်ဖြစ်နိုင်တယ်မြတ် lefting ကိုလုပ်မယ်အဲ့လိုနေတော့မယ်ဆိုရင်တော့ဘဝလူချစ်ကျိုးလဲနဲ့တယ်လို့နေရတဲ့ဘဝလဲကျင်းနေစေဖြစ်ပါတယ်နော်ပါပါဘုန်းကြီးပါဗျာဟာကဲတော်ပြီသာဓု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 မင်းလည်းငါ